du fait un blanc. Pierre, viens vous de miago, taille toi yin simon, taille yin tueso, yé wesson lomino, toalema, santiago tamino, yé ma, winga, yin yu tet tamino, do yi kumiama, si lo yin yadano, do yi, but yin yin tai tamino, zani mo, ti du yé tamino, No chaga mieno, yama ye do tamro. Yan du so pati, tai to me yo no. Ye sik vi chue cho, suene yin lo pio. Kabale ma, sam ya do tamro. บ่ทุเมนูพ่อดีไอ้เดลงกูอปั่นทิ้งจ้ะสิจ้องนี่วนล่ะพี่ถ้าไอ้สินนี่เผ่ท่ามาล่ะฮะมึงก็เลยกว่าไอ้สินนี่ไม่ใช่มาหรอกงาโดพั่วดีมาใช่แล้วสู่ว่าสิจ้องว่าเย็นมีตัวมาบ่งาโดพ่อป่าวพี่ไอ้สินนี่ปะทาพี่งาอปั่นซ้อมเอ้ยงาโดพ่อก็อย่าเปลี่ยนอะไรแล้วนะจีนะทุบไปมั้ยจนถั่วละแล้วกองนี่กูงาโดอภิปิชะเฮาดมา走人，走人。
给啊给啊。ခုနှစ်မေလ2ရက်နဲ့3ရက်နေ့များကနှစ်ပေါင်း130ကျော်အတွင်းအပြင်းထန်ဆုံးသီးခြေပျက်စီးမှုအများဆုံးဖြစ်တဲ့နာဂစ်ဆိုင်ကလုန်းမုန်တိုင်းကြီးဖြစ်ပါလာပါတယ်။အဲ့ဒီနာဂစ်မုန်တိုင်းနဲ့မုန်တိုင်းဒီရေကြောင့်ရန်ကုန်တိုင်းနဲ့အေရဝတီတိုင်းအတွင်းမှာအသက်အိုးအိမ်စီးစဉ်ပျက်စီးဆုံးရှုံးမှုတွေကိုကြီးမားစွာကြုံတွေ့ခဲ့ရပါတယ်ရှင်။ပျက်စီးဆုံးရှုံးမှုတွေအတွက်နိုင်ငံတော်အစိုးရပြည်သူ့နဲ့တက်မတော်အင်အားစုကြီး3ရက်ကကယ်ဆယ်ရေးလုပ်ငန်း၊ပြည်내ထူထောင်ရေးလုပ်ငန်း၊ရေရှည်ကာဝေးလုပ်ငန်းတွေပါဝင်တဲ့လုပ်ငန်းစဉ်သုံးခုကိုချက်မှတ်ပြီးအင်တိုက်အားတိုက်ဆောင်ရွက်ခဲ့ကြပါတယ်။တက်မတော်ဟာခေတ်အဆက်ဆက်၊တမိုင်းဆက်ဆက်ကလေးကပြည်သူတို့ရဲ့အသက်အိုးအိမ်စည်းစိမ်ကိုကာကွယ်ဆောက်ရှောက်ခဲ့သူများဖြစ်တဲ့အနေအောင်မုံတိုင်းကြီးသက်စပြုတဲ့မင်းလာသုံးရဲ့နေ့လယ်ပိုင်းကစတင်လို့ကယ်ဆယ်ရေးလုပ်ငန်းတွေကိုစတင်လှုပ်ဆောင်ခဲ့ပါတယ်ရှင်။ရန်ကုန်တိုင်းစစ်ဌာနချုပ်ကုကဲမှုအောက်မှာရှိတဲ့တိုင်တပ်ဖွဲ့များအပြင်အမှတ်17နဲ့အမှတ်89ချင်းမြတ်တမဌာနချုပ်မှတိုင်တပ်ဖွဲ့များမော်ဘီတိုင်ကြီးအင်းနိုင်တပ်နေများမှတိုင်တပ်ဖွဲ့များကမျိုးချစ်တက်မတော်သားများပြည်ပြည်နေမြေလူလူနဲ့ပူးပေါင်းပြီးကယ်ဆယ်ရေးနဲ့ပြည်내ထူထောင်ရေးလုပ်ငန်းများကိုစည်းရနာရှိထားလှုပ်ဆောင်ခဲ့ကြပါတယ်။အေရဗီတိုင်ဖြစ်မှလည်းအနောက်တောင်တိုင်းစစ်ဌာနချုပ်လက်ရောက်ခံတိုင်တပ်ဖွဲ့များဟာကယ်ဆယ်ရှင်နေလုပ်ငန်းများကိုချက်ချင်းဆောင်ရွက်ခဲ့ကြသလိုအမှတ်66ချင်းမြတ်တက်မဌာနချုပ်ကိုကဲမှုအောင်ရှိတိုင်တက်ဖွဲ့များဟာမုံတိုင်းနဲ့အေရဝတီတိုင်းကိုချက်ချင်းရောက်ရှိလာခဲ့ကြပြီးကယ်ဆယ်ရေးလုပ်ငန်းများကိုအမြန်ဆုံးဆောင်ရွက်ပေးခဲ့ကြပါတယ်။လေဘေးတင်ဒေသတွေရဲ့အစွန်ပြားဒေသများထိသွားရောက်ပြီးမြန်မာနိုင်ငံရဲ့တက်ဖွဲ့၊မိသက်တက်ဖွဲ့၊ချက်ချင်းကြီးတက်ဖွဲ့များလူမှုရေးအသင်းဖွဲ့များနဲ့ပူးပေါင်းလာဆောင်ရွက်ခဲ့ကြပါတယ်။အဲ့ဒီလိုကယ်ဆယ်ရေးနဲ့ပြည်내ထူထောင်ရေးလုပ်ငန်းများလုပ်ကြရမှာတက်မတော်ကြီးမှစစ်ပညာလိုပဲတက်မတော်ကြီးမှစစ်ရင်ရင်များဟာမင်းလာ9ရက်မှစတင်ပြီးမြစ်ချောင်းပေါ်မြောက်ခတဲ့အေရီတိုင်းဒေသများအတွင်စုံစမ်းသွားလာဆောင်ရွက်ခဲ့ကြပါတယ်။လက်ပတ်တာဘိုကလင်းနဲ့ဟိုင်းကြီးကျွန်းဒေသများမှာတန့်ရှင်းတဲ့တောက်တုံးကြီးရရှိနေတဲ့အတူဒေဘေးတင်ဒေသများရဲ့ကြီးဝါစာပင်ကျောင်းများဘုံတော်ကြီးကျောင်းများမြေအိမ်များကိုပြုတ်ပြီးတိစောက်ပေးခဲ့ပါလိမ့်ရှင်။မြစ်ချောင်းများပေါ်များထားတဲ့အေရီတိုင်းအတွင်းမှာတော့တက်မတော်ရင်မှဆင်းရင်များနဲ့စစ်တီများရဲ့လက်အားဟာထိရောက်ခဲ့ပါလိမ့်ရှင်။
ဒီဝိသင်ဒေတာများရဲ့ကယ်ဆယ်ရေးနဲ့ပြည်내ထူထောင်ရေးလုပ်ငန်းများကိုလှုပ်ဆောင်ရမှာတက်မတော်ကြီးနဲ့တက်မတော်ရေတို့လိုပဲတက်မတော်နေရဲ့စွမ်းဆောင်ခြင်းများဟာလည်းဒီဝိသင်ပြည်သူတို့ရဲ့နှလုံးသားချမှာထင်ရှားစွာတည်ရှိနေခဲ့ပါတယ်မေလ3ရက်နေ့မနေ့မုံတိုင်းတက်ခဲမှုပြီးဆုံးပြီကတည်းကပဲရှာဖွေကယ်ဆယ်ရေးလုပ်ငန်းများဆောင်ရွက်ဖို့အတွက်တက်မတော်လီမှလေးရင်ရဟယင်များဟာအသည့်အနေထားနဲ့ရှိနေခဲ့ကြပြီးမုံတိုင်းပြီးဆုံးချိန်မှာစတင်လို့နိုင်ငံတော်အကြီးအကဲနဲ့အကြီးအကဲပုဂ္ဂိုလ်များလေဘေးတင်ဒေသများကိုလိုက်လံစစ်ဆေးရမှာပြန်တန်းပို့ဆောင်ပေးခြင်းဒီကြောင့်မှရှာဖွေကယ်ဆယ်ရေးလုပ်ငန်းများဆောင်ရွက်ခြင်းလေဘေးတင်ဒေသမှလူနာများသိမ်းယူခြင်းရိခာနဲ့ထောက်ပံ့ပစ္စည်းပို့ဆောင်ခြင်းများကိုပြန်တန်းဆောင်ရွက်ပေးခဲ့ကြပါတယ်တက်မတော်လေးရဲ့မျက်မှောက်ပြည်သူအကျိုးပြုလုပ်ငန်းဆောင်ရွက်ခြင်းများကလည်းအရာဝေကိုတက်တည်တည်စီမဲ့တမန်ဝင်ဆောင်ရွက်ချက်များဖြစ်ပါလေရှငဆောင်ပြီးတော့ခုမှလာပြီးငုံနေနဲ့ပင်ပန်းနေတာမဟုတ်ဘူးထင်နေအင်ကိုသတိရနေတာဖြစ်မယ်မဟုတ်ပါဘူးဟာမင်းတို့ပြောနေရင်တခုမှမဟုတ်ဘူးအခုလိုဒုက္ခရောက်ရဲ့လူကြီးချီပြီးတော့ငါစိတ်မကောင်းဖြစ်နေရပါဟုတ်ပါရဲ့ငါတို့ကတနေ့တကြီးကနေလာပြီးလှုပ်အားပေးနေတာတခြားဘာမှငါတို့မှတော့ခရှိရမဟုတ်ဘူးဟာစိတ်တော့ခဖြစ်စရာတွေပဲဆိုတော့စိတ်မကောင်းဖြစ်စရာပေါ့ဟာအဲ့ဒါကြောင့်မပြောရဘူးဟာညီတို့ရေခုမှအဖြစ်မှမသိပြီးရောညီတို့ခံစားရရဲ့မလားညီတို့အေးအော်ရင်တိုင်းလိုက်ဖို့ခေါ်တော့ကညီတို့အားလုံးကမျက်နှာငယ်လေးအဲ့လိုမျိုးမဟုတ်ပါဘူးတငယ်ချင်းရေဒီလိုမျိုးတဘာဝဘေးအန္တရာယ်မျိုးနိုင်ငံခြားစင်းနေမှာပဲကြည့်ဘူးလားဟာခုလိုမျက်မြင်ကိုတွေ့မြင်ရတော့စိတ်ထိခိုက်တာပေါ့ဟာစိတ်ထိခိုက်တာသာထားပါအောင်ဟာဟောမစသားတွေကြည့်လိုက်ပါငါတို့တည်တာကတော့အဲ့စသားတွေကမုံတိုင်းဖြစ်ပြီးကြရတရမမနာရသေးဘူးလေဟာခင်ဗျာတခြားဘူစင်းကလာတာနဲ့ကောင်းထင်နေတော့တာပဲအဆူအော်ဟိုမနှက်ဖန်လေငါတို့မူပြင်းနေရလူရှင်တွေကဒီကိုရောက်မယ်လို့ပြောတယ်ဟာအဲ့ဒါဘယ်ကိုဆက်တွေ့ရမှန်းမသိလို့အဲ့ဒါကိုလေဘူးကြီးကိုပြောချင်လို့โอ้ยဒါကျမတို့မူပြင်းနေရလောကပြည့်အဖွဲ့လေဟဲ့ငါရုပ်လည်းမိတ်ဆက်ပေးအောင်လေအေးလေဟဲ့တယောက်ချင်းနဲ့မပြောပြီးမိတ်ဆက်ပေးမှာပေါ့ညီတို့ကလည်းဘာကြီးလျှောက်ပြောနေရလဲအခုကအလုပ်ကိစ္စနဲ့လာတဲ့ဥစ္စာကိုခုနကတရားညမလေးပြောတာအားလုံးကျွန်တော်ကြားပါတယ်ကျွန်တော်လည်းအလုပ်လေးလက်စားမပြတ်သေးရနဲ့မကြည့်ဖြစ်တာကျွန်တော်ဘာကူညီပေးရမလဲဟဲ့နုနုငါတို့နဲ့လည်းမိတ်ဆက်ပေးအောင်လေဟာဘိုးကြီး तू ကတူတူနဲ့ तू ကတတ်မှု तू ကတူမောနဲ့ဟိုကနော်ရဲဝါသူမျိုးကယ်ဆယ်ရေးနဲ့ပြည်내ထူထောင်ရေးလုပ်ငန်းတွေမှာအဝေးကနေလာပြီးတော့လှုပ်လာပြည်သူနဲ့
ပြုတ်ခွင့်ရကျွန်တော်အရန်ဝန်တာပါကျွန်တော်ဘိုးကြီးခံဝင်မှာဒီနေမိခံတက်ကပါဟုတ်ဒါနဲ့ဘိုးကြီးဟိုကျမတို့မုံပြင်းနေရလူရှင်နေရလေကျွန်တော်သိပြီသားပါပြီကျွန်တော်တို့ရာတာခါနေပြီးတော့ခြေနဲ့ပုတ်ပြီးသားပါကျမတို့လည်းပြောပါရဲ့ဘိုးကြီးရဲ့သူကဘိုးကြီးရှိပြီးသွားမယ်လို့နေမိမနင်းဖိုင်းချပြောနေရလေငါဘယ်မှာသွားမရမလဲမေးရလေအဲ့ဒါနင်းလို့ပဲဒီခေါ်လာပြီးတော့အော်ခုလို့ခေါ်လာတော့လေအဆင်ပြေသွားတာပေါ့ဟဲ့ဘောက်အဆင်ပြေရလေอ๋อน้องเอว่าโอเปียวล่ะจิมิม่านี่ตลอดซอบ้ายช่องเปียวเนี่ยแหละยะอะไรเสี่ยมาเคสอ่ะไม่ใช่หรอกจารย์รู้บ่อยากเลยเบลซ่าบ่าอย่าเฮ้ยบ่าเล็กกว่าเบลซ่าอ๋อโบยเนี่ยโบยอยู่อยู่ซะแล้วตู้เตียวจะเอ็งอยู่เปียวได้ไปโบยอ่ะนี่อ่ะว่าบัสเซอร์รู้เนี่ยว่าโบยอ่ะหลบไปอภิวซอยจองญาวินหมู่ตู้ตะเป๋ก็เปียวได้เนี่ยดูดิฮะไม่เข้าอย่าบ่าวเปียเสียตัวเนี่ยทมิ้นซ่าเนี่ยแหละจม้าจูก็ไม่ช่วยดอกล่ะช่วยป่ะเสียมาเลยจม้าจูล่ะจมูกหนูซ่าไม่ได้ช่วยป่ะบาผิดหนูไม่ซ่าไหนอ่ะมาเลยจม้าจูแท้อ่ะตะชู่ซุโลษิยเนี่ยมันจาเกมาตะยึกขาซ่าจินซ่ายาดอมาบ้ายช่องเปียวเนี่ยแหละที่แม่งมาเนี่ยเหรอเฮ้เนนูอ่ะแหละนี่เปียวให้นอกจีดิโหมาโหมาเตชะจิได้บ่ฮล่ะဟုတ်တယ်ဟုတ်တယ်ငါမြင်မှုတော့စစ်သားတွေဆိုလို့ရှင်ရင်လေตาညို့ညို့ชูติติเน่เฮ้อมลีစစ်သိန်းထเสียจีကျွန်တော်တို့ဘူရယူပါဖြောင်းတော့ပါဗျာอมลีကျမတို့တငယ်ချင်းနေလေတက်ထဲမှာအများကြီးပါရှင်ရှင်တို့ဘူရလေစစ်ဘူလို့ဖို့မကောင်းဘူးရုပ်ရှင်မင်းသားတို့ဆရာဝန်တို့လောက်ရမှာဆရာမတို့ဒါပြောနေတာကျွန်တော်တို့ဘူကြီးကအရန်တက်တိကောင်းတာဟုတ်တယ်ဆရာမရဲ့ဘိုးကြီးကရှင်းလင်းစစ်စင်ဆိုတော့အရန်ကိုအားကိုးရတာကျွန်တော်တက်ကိုစရောက်ဆိုရင်ရန်သူတွေနပန်းလုံးပြီးချလာတာပြီးခဲ့တဲ့စစ်စင်ရဲ့ကာလထိပေါ်တော့ဟုတ်လားဟုတ်တယ်ဘိုးကြီးမိဘတွေအရန်ချမ်းသာတာဘိုးကြီးကိုဒီအလုပ်ကိုတိတ်လို့စေချင်တာမဟုတ်ရှင်းရမှဆိုရင်ရန်သူများတွေ့တာနဲ့အတင်းဝင်အတင်းပြေးအတင်းတိုက်ဘိုးကြီးခံဝင်တာပါမယ်ဆိုရင်ကျွန်တော်တို့အောက်ကချဲဖို့အရန်ကိုတက်ကြွတာမောင်မောင်စစ်သားကြီးရဲ့ချစ်တာတွေပြောကပြမယ်ဒီမှာဆေးပြည့်စည်တည်ရောက်လာလို့လေအဆင်းရင်လုံနေရဒါနဲ့ဘိုးကြီးရောဘယ်ရပြန်လာကျွန်တော်တင်မောဆေးရနေပြန်လာရှင်းချက်တင်မောနေဘိုးကြီးလိုလေတနေ့တနေ့ဒီပြည့်စည်ရထမ်းရဘိုးရတရားရွှေရတယ်အရန်ပင်မမှာပဲနော်ပြန်တော့ပြန်မှာတော့ဒါနဲ့ကိုယ်ညိုဒီတာတို့ဆက်ကြောင်းလဲတာတော့တွေ့ရောပြန်မှာကြည့်တာဟုတ်ဟိုတန်းနဲ့ရှေ့ပတ်ဆိုလို့ရှိရင်ဆံမမပြန်တော့မှာဆိုဟုတ်တယ်မေဘူးရဲ့ဘာဖြစ်လို့လဲအင်းနည်းတော့ဖြစ်တာရှင်ဘူးရဘာလို့ပြောရလဲอ๋อพามบ่าวตัวไปนี่แม้ตามมาซื้อแล้วเอาซื้อล่ะบุยอ่ะนี่จม้าลูกอภัยตะภัยตัวนี้ရှင်นอกแต่2ภัยยောက်ละมาเว้ยนอกละแม้อภัยอ่ะนี่จม้าลูกภัยได้อินอาเหมียนอ่ะเว้ยบุยบ่าวปูเสียหนูลูกนี่
那个不了不。是。不要把我标在哪里。哦。我也没把握。我可能没有看明白你来的会会多少吗不一样。你这边也告诉你妈的。我的面要路线来回来了呢。你妈说她妈不对我嘞。嘟嘟啦，嘟嘟啦，他妈没路线，有啦，他没啦。不好，在那地方。不会，不会很少表演。不过啊，现在就到你家了，俺那个外口噻。好歹不也不要不要变了啊这么提提的嘛这些都不要变了这么多高超看你啊不要来下的耶对没对哦听妈拉对呀耶路这么多人来下不会有那事情了吧好了给我真的我们对不住的东西那么太多真的来三万表弄事情吧弄事情不要了我所谓哦真的谁没跟我骗你他们干的呀真的没能打背的好多事情了吧真的乱表现干嘛不会是吧你不会慢那么丢。不会你这么长吗哎呦是该也没表扬你。Sorry, 真的好呗。谁想把事业在那表扬的对吗他的。上啊表扬的老爷娃啊哭了不能老长了。老爷娃你们家也长也挺够没呢。嘿人家的人是够厉害。不会。怎么都到了没呢怎么怎么三亿没了
ีซ่าโหมูรุชูจาลงมาสิหาได้ไม่รู้เลยว่ะชื่อแกได้ป่ะดีกว่ามาได้ยายโคกล้วยมาได้แต่ยูโรแลนด์โดมาပြောလိုက်တယ်။နောက်တော့မထားပါနဲ့ပြင်းတယ်လို့ရှေ့တော့မတိုက်ဆိုင်။ဘာလို့ပါကွာမိဘတန်ရုံးစံလွဲပြီးတော့ဖြားတန်တယ်အောင်ရှိရ။ယာမင်းအဲ့စီကြတော့မာနဲ့တူတယ်ကွာ။မင်းကလည်းမာနဲ့သာတူလာလား။ငါပဲမင်းနဲ့တူလာတာကိုပြောတတ်ဘူး။ဒါပေမဲ့ကွာဘယ်လိုပဲဖြစ်ပါကွာငါတို့နှစ်ယောက်ဆုံးကဘုဘအထက်တန်းကျောင်းသားဘဝလုံးကလေးရရှိစားတယောက်မှထိုင်ရတာမဟုတ်လား။ယာငါတို့နှစ်ယောက်တော့ပါလေ။ရှည်တဲ့အောင်နဲ့အဲ့တော့လို့ပဲပါဆက်ထုတ်ပါလားဟုတ်ပြီတော့
င်မှစ်တဲ့ကူတော်နီးလာပြန်ပြီ哦老媽母肉贏到底的。嗯。啊母肉裡啊飛哥婆媽酸醬抓不了所以呢地又賴了。伯母肉伯母哥肉哦你高也啦。高嘛咧母誒。嘿就說你把沙拉。嗯啊應該你比到 breakfast 沙拉給的。誒要贏到 coffee 了到喏。嗯啊母啊咧肚子不滴了肚子把這些沙逼吧。嗯。哦你要沒我比到底的。你要把吐了咧這樣我母子這樣要比出去咧一哭逼一哭的卡咧都給他笑殺啦呗。好嘞，你让我过来打气啊，宝莉。阿母，都不要你用那个，都要包给阿小哥。妈，大家不要来骗你呢。阿母，都来给我吃来呢。阿母，这困难困难，心里啊呗。哈，阿母爷，阿拉来讲，阿哥母好对付。今天母的工作嘞，都是来录白天，我要多阿呗。我打，他今天生日，我拿手了，这个都塞着嘛啦，怕漏嘛嘞。他老当都塞着钱嘞，路，他比那没有表达嘞，阿拉比那没有嘞，塞着不不不住。哎哇，你好。嗯，妈，我来买一个牛奶梅露，阿母不要它。哦，他说这个是在家买不？刚买来过。他说呢，爸，公公你爸爸来熬茶啊，是哦。这茶一点没完，这个就苦涩的苦，你先打扰了。怎么不能买哇？这不得先打扰你了，还没有吃完这个。嗯。你阿妈讲的好。阿里，阿在母屋那个做么在吃着？阿是在做蛋吗？爹，阿家罗在听我要，老婆娃罗，怕提说不来罗，阿母罗来给你弟弟妈妈听话耶。阿罗跟给龙阿说阿里阿罗。ผู้สูญพ้นสูญเพิ่นนี่ล่ะไม่ติดซอซิงว่าเดียวก็แล้วโอเบกันมาดูๆ KNU ว่าลูกชีเดียวก็มวยซ่าไล่ดูๆอะยิไม่ยาบาเว้ยฮะงาตังเงินชินเนี่ยมีตาสุรีอเซ็งดีจ้าบาสิI'm sorry.
Thank you.
tua ba lo he. Tan na soe, a tu ba phi ye, si ba phi ye, nga ma cha chin naw. Tan na soe a tan cha le, shin na ma lai kan lai kan phi twa ye ha. Ma le he. No ae wa lo ga lo le, pyo lai a san, lu le ga chi lo nu nu ngeng ngeng ye. Tu ba tan na di boun ni ga le, de ke ba ni la ga ya de lo le. Ba le, nyan nga pya mi yong lo la. Nga kin ye ma le.好当真话你对阿妈，阿母又阿爸都呢，阿都独你个家呀。阿妈爱听爱听你讲事，对不啦？说实话了，说都说了，阿都阿想听你讲真话哩。对阿妈，阿都家里带乖撇皮哦，乖撇皮阿都听爱听，乖讲家呀。哎，你别那啥逼了，你叫我别没要走不？没啊嘞，啥别多办什么，哈别老办。哎呀，你哪会忘啊？没多白的，你哪会忘啊？我说实话的啊，你看我们明白，我你也能给你说实话的。说实话，你得给说实话。伊丽啊，你也要俺们来判几下哎？好的好的，俺来话，俺来话。我大姨俩。你是哪表你了？我娃在嘛，娃在屋里面哪头？不比了，你阿爷爷找你表了，不都来说你哪几嘞？你有个来表演啥的了？我嘛好帮俺了，俺说的。你那俺那没考来着，俺人难嘛嘞哈。比嘛少些话说的，你有个俺妹妹奶奶又变好几年。俺这里古龙爷爷爷真变上来的，俺人难。奶奶，你可不瞒你。妈啦，我咯怕爸妈你来，或怕干妈你来不啊？老干呀咯，养活不？我比咯，我将来三百多票咯，我将我阿龙那么多票，那呢？你弄不？你弄说啊？那呢？说都说。你弄的没了没嘛？你弄弄我家吧嘞？我来地方嘛没你咯，多票不？比咯养活的嘛说嘞，我要来地方来不？那我要阿母也过一套的，我们那边买养的。上头说家要，我们叫个没啥太，那我们家也没啥。我家了家吧嘞，我家呢多怕冷的，你好。我都生了阿妹哦，我们家得过麻烦的嘞。嗯，上头说家要是得过的嘞，啊，我们为啥会得病？咱们为什么变冷的哈？我告诉你，上头说，我们俺去倒霉哈。哦，少读书啊，这么老嘛，不母养皮多。他这啊，那不要的都那没有把养他的，谁爷呢？我要多少读书都白好哎，那不要都那俺的脸色这些。嗯，你看俺都是啥一路线，你那俺的对账嘛是来没？一天下来都在养我大妈。哎吧，俺来你那对个来说了，怕你会不要来帮没？怕你来我大妈吧，比如。你这个都嘛，先买一片的，有两个表来吧。老爱我耶！你说你平常多久了？多久了？你刚买的。我们买的都买新的呢。买啥他那买，俺都没买新的。你吧。说实话，你买的啥衣服？我们那边有点夸张，俺那是五零吧。我来忽悠来提要来说咯，阿拉来来看咱们个，还要来三天讲。好比，阿婶我打了没呢？
ငါခုနကတော့အစိုးရတက်တယ်တွေ့လိုက်တယ်နော်ဒုက္ခပဲပြဿနာမရှိပါဘူးငါစီမှာလည်းတနက်ပါတာပဲသူချကိုချဘူးကြောသမားကဒီနေရာဖာလာလောက်တာလေနင်ဒီမှာရှိနေတယ်ဆိုလို့ငါတမင်ရောက်လာခဲ့တာဟာနေရာလဲဟာငါ့အတူချင်းအိမ်မှာလာတွေ့လေရတယ်ဟာနင်တို့အိမ်မှာလာတွေ့တာပို့ပြီးအန်နေများတယ်ဟာအစိုးရတရင်ပေးကိုရှောင်ရတာတမျိုးပြီးတော့နင်ရဲ့ဖာဒီနေလည်းငါတွေ့ရအောင်ဟုတ်ဖာဒီနေတွေ့တော့ဘာဖြစ်လဲနင်နဲ့ငါငငယ်ရတငယ်ချင်းမဲဟာယူဟေးငါအခုလာခဲ့တဲ့ပြဿနာအားရပဲပြဿနာဟုတ်လားဘာပြဿနာလဲပြဿနာနင်နဲ့ငါတမီးသားဖြစ်ခြင်းနဲ့ပြဿနာနင်ရလဲဟာဘာမှလည်းမသိဘူးဘာလဲနင်ကောင်းမချုပ်လားနင်ကမောင်နှမလိုနီလာကြရဆိုတော့နင်အဲ့လိုမပြောတော့ငါးစီကမှကျင်းပြီးပဲပေါ်ပါနင်ကောင်းအမှန်တိုင်းပြောပါနင်ကောင်းမချစ်ဘူးလားငါချစ်ဘူးလို့တော့ထင်တာပဲအဲ့ဒါနင်စိတ်ထဲမှာထင်နေတာဟာတကယ်ကြတော့အဲ့လိုမဟုတ်ဘူး။ငါကဘာဖြစ်လို့လို့ပြောနေလဲ။နင်မျက်လုံးလေးထဲမှာငါ့ကိုချစ်တယ်ချစ်တယ်တွေ့နေရလို့။ငါလေတော်ရမှလည်းမကောင်းသေးလား။စကားရင်တက်တာပဲ။ဟုတ်တယ်။ငါလည်းတော်ရမှမနေချင်ဘူး။นี่อนามาเนี่ยงาแน่เนเน่ม้อเล่เนี่ยมาเปลี่ยนสวนอะไรมั้ยลุงงาลงอ่ะเหมียวเลยไม่ท้าอ่ะงารู้สิอายาชุดตะกูเปียงลาเลยมั้ยลุงวันนั้นตะกูอ่ะပြောเลยฮะจอซินอู้สุล่ะจอซินติ้งสุล่ะงาเอาซื้อซ้ําไม่บาดีเลยฮะอ๋อแล้วတော့มาจอซินอู้ซะงารู้จอซินอู้มันตีเหรองาတော့ม้อเล่มันนี่ชื่ออ่ะตีเลยငါမှယုံကြုံပါပဲ။မကင်မုန်တိုင်းကိစ္စရဖြစ်တော့ယုံကြုံကတောင်းပြရနေတာမြေဝါချုံမောင်ပြောတာ။အော်။ငါကငါမော်လမြန်မာရှိရဲဆိုတာကိုယုံကြုံကသိလာတာ။ဟုတ်ကဲ့။ငါဖျားပုံမှာဘူခိုင်ဝဲနဲ့တွေ့ခဲ့တယ်လေ။အော်။ငါကမောင်လေးနဲ့တွေ့ခဲ့တယ်။ဟုတ်တယ်။မောင်လေးကနာတာခါမှာပူကြီးလေ။ဟုတ်တယ်ဟာပူကြီးပဲ။တချို့ဒီစားရေးလုပ်ငန်းတွေမှာလူလက်ငါနဲ့အတူလက်တွဲပြီးတော့လုပ်ရတယ်။ဟုတ်။စီးဝါးရတယ်လို့ရှိရင်လည်းအတူတက်ရတော့ပါမျက်တွေ့ပြပါလေ။မောင်လေးကအရေးဝါနာပါလားဟငငယ်လေးတွေကကြီးလာလို့ရှင်စစ်ပူကြီးလုံမယ်ဆိုတာကြီးပဲလေအိမ်ကလည်းတော်တော်အတိုက်ခံလို့ရပါရဲ့ဟာဒါမဲ့ तू ကမရဘူးကွာတဆုထိုးနိုင်တယ်ဆယ်တန်းလဲအောင်ရောစစ်တက်ကတော့တမ်းပြီးတက်တော့တာပဲလေသူ့ကြီးကတော့တော်တော်လေးတက်ကြွားတယ်ဟာဒါနဲ့နင်ဒီမှာနေထိုင်စားရရောအဆင်ပြေရလားပြေပါလေဟိုတချို့စီမံကိန်းကြီးဆိုလို့ရှင်တော်ရဲမှာသွားနေပြီးတော့ငါဖျားရပဲတော့မိသေးတာပဲသူကတော့မြို့ပေါ်မှာဆိုတော့အဆင်ပြေပါလေငါကတော့ဒီမှာကမလေးညောင်းနေနေတယ်ဟာတခါကလေးကြလို့ရှင်တော့အိမ်တည်းအိတာပေါ့ဟာရှင်စင်ဘာလဲပြောလိမ့်ညံလာတာလင်းစကားကြီးကလည်းဒါရက်ရှင်ပြောင်းသွားသလိုပဲနော်ဘာလဲငင်မြင့်ဝကျုံးပေါ်ဘက်မှာဘယ်ကောင်မလေးမှတွေ့မလာဘူးလားငင်ပြောတဲ့ပုံစံကြီးရတယ်ငါတိတ်ကချသလိုဖြစ်နေပြီငါပဲမြင့်ဝကျုံးပေါ်မှာဘယ်ကောင်မလေးမဲမှရည်စားမဖြစ်လာလို့အခုနေနဲ့တွေ့တဲ့အချိန်မှာနေမဲ့ကိုပြန်လှည့်လာလို့ဖြစ်နေဩငါအဲ့လိုဒဲဒိုးလို့လည်းမပြောချင်ပါဘူးဟာဘာလဲမြင့်ဝကစိတ်ဆိုးသွားလားနေရလေကျောင်းတော့အတိုင်းပဲငါစိတ်ဆိုးမဲ့ຈັນကရှိသေးတယ်နေငါ့ကိုအရင်ဥပောင်စိတ်ဆိုးရလားပြီးရင်နေငါပြန်ချော့ကောင်းလုံးပြောင်းပြန်ဖြစ်တော့ဟုတ်တယ်ငါကတော့ကြောင်းတော့အတိုင်းပဲเนาะနေတတိတာထားပြီးနေတော့ဟွအရာရာတိုင်းတော့ကြောင်းတော့အတိုင်းမလုပ်ပါနဲ့ဟာအောက်ပြောက်တယ်နေမင်းကကိုစဉ်းစားပြီးမှာစို့အခုချိန်ထိစဉ်းစားနေဦးမှာလားဒီမှာနေနဲ့ငါနဲ့ကလေဒီတန်လွင်တရားကြီးပြီးသွားတဲ့ကပြန်မတွေ့ခဲ့ကြတာအခုလိုတွေ့တွေ့ချင်းမှာငါနဲ့ရောအငမ်းမရအဖြစ်ပြရမှာလေအဲ့လိုတော့မဟုတ်ပါဘူးကအဲ့ဒါဆိုလို့ရှင်ဒီလို
ဟိုနင်းသွေးပူအောင်လို့နင်းကငါအစနဲ့ပြန်ပြီးတော့ပြောပြပေးမယ်အဲဆိုဖြစ်ပါဟာဘာမှလည်းမသိပါကောင်းဆုံဒါရစင်းကိုအတူတိဆောက်ခွင့်ရတယ်လို့။တာယာလှပတဲ့ဘဝတစ်ခုအတူတိဆောက်ခွင့်ရရင်သိကောင်းပါပဲလို့။ညီမတွေးမိလား။တာယာလှပတဲ့ဘဝဆိုတာငါတို့အင်ဂျင်နီယာဘဝပဲလေ။နောက်ဆက်ဘဝရှိသေးလို့လား။ငင်းရလေ။ရှောင်းတိန်သိတော့တာပဲ။ငါပြောတဲ့တာလှပတဲ့ဘဝဆိုတာအဲ့ဒါပြောတာမဟုတ်ဘူး။စက္ကရိယာတွေစူးစောက်တစားပလာတွေရုံးစက်ကူဖိုင်နေနဲ့တိဆောက်တဲ့အင်ဂျင်နီယာဘဝကိုပြောတာမဟုတ်ဘူး။တန်ရုံးစင်နဲ့တိဆောက်ထားတဲ့ချစ်သူဘဝကိုပြောတာ။တန်ရုံးစင်နဲ့တိဆောက်ထားတဲ့ချစ်သူဘဝ။ငါဒီစကားကိုကြားဘူးသလားလို့။ဟုတ်ပါတယ်။ဟိုကျောင်းတော့ကအင်းမကောင်ပြောခဲ့တာလေ။နော်။နေဆက်ပါ၊နေဆက်ပါ။နေရလေ။ကျောင်းမှာ propose လုပ်တဲ့ရ။ငါ့ကိုစကားတွေဝေးလေကျောင်းပန်းနဲ့အရှောင်တိန်နေလုပ်ခဲ့တာ။အခုချိန်ကြီးရှောင်းနေနေတော့မလားမတို့ကြီးចောင်းသားတွေမဟုတ်တော့ဘူးညင်ပြောတာမှန်ပါလားဒါပေမဲ့ငါရဲ့ဘဝမှာစစ်ကအတိတ်ကအုံမြင်ဖြစ်နေတယ်နောက်ပြီးတော့ငါကောင်းတယ်မှာစဉ်းစားစရာအများကြီးလို့ငင်းနဲ့ပတ်သက်ပြီးရတိပြတ်မဆုံးဖြတ်နိုင်မိတော့ငါ့ကိုခွင့်လို့ပါနင်းတော့ပါဟာကိုဘကန်ဒီဘကန်ကူးတဲ့တရားတွေကိုအောင်မြင်အောင်စောင့်နိုင်ခဲ့တဲ့ငါဘဝနှစ်ခုကိုပေါင်းကူးမဲ့တရားကိုဖောင်ဒေးရှင်းတော့မချနိုင်သေးဘူးတဲ့ငါဘဝရဲ့ကံကြမ္မာကအပြစ်တင်မင်းရသေးလားငါကအချိန်ယူပြီးစဉ်းစားကြည့်သေးတယ်လို့နေ့ကပြောတာပါအိမ်မက်တွေကိုအကောင်အထည်ဖော်နေကြဆိုတော့ဖြစ်ကိုဖြစ်ရမယ်ဆိုရမျောလင်းချက်တော့ရှင်းမထားလို့ရပါတယ်နော်အေးလားငါ့ကိုချစ်နေတဲ့သူကငင်းလဲဖြစ်နေတယ်နောက်ပြီးတော့ငါ့ဘဝမှာဇာနောက်ထပ်တယောက်ပေါ်လာကြအကြောင်းမရှိဘူးဆိုလို့ရှိရင်ငါနဲ့နေဆုံးသူကငင်းလဲဖြစ်ရမှာပေါ့အချိန်ကာလတစ်ခုတော့ဆောက်ပါဟုတ်ကဲ့ချမ်းသာပါစေလူရင်ဆန္ဒတလုံးတော့ရပြည့်စုံပြီးတော့တိုင်းပြည်ကျုပ်ကိုစတဲ့ဘုံတည်ဖို့နေပါစေတာရယ်ပြည်ရေးဆန္ဒဖြစ်ပါစေတဏ္ဍံဘုံနံနေကြားရရနေလို့ကောက်ယူမိစားခဲ့ရတယ်ငါသားလေးစောလို့ဆိုတမရမှာဘုံဥစင်အောင်ဖြစ်ပါမှာအနည်းနဲ့ဆဲဆိုရကာလာကြီးကဘယ်လောက်မှကြားလိုက်ပါဘူးကွာတိုင်းကတော့တိုင်းသတင်းပို့ပြီလားတတို့တမတမနဲ့မှရောက်တဲ့အခွက်တွေကတော့စုံမရက်ကိုချင်းပြီးပါပြီတွေ့တတို့တွေအမြန်ဆုံးရအောင်သွားပြီးတော့အစောဆုံးသတင်းပို့မှာပါအေးကောင်းတယ်ကောင်းတယ်ခု option in try ရတဲ့အထက်မှာတမ44ကို
မင်းတို့ပတ်စင်တွေကဘယ်နှယောက်တရင်ခုလဲအခြားပတ်စင်လူတွေလည်းပါတယ်ကွေးတားတို့ပတ်စင်တော့နှစ်ယောက်ပဲပါတယ်ဒါရယ်ခိုင်ဝင်းရယ်ဟောအဲ့ခိုင်ဝင်းဆိုတဲ့ကလေးကမော်လမင်ဒါလေးမလားဟုတ်တယ်ခွေးဟိုသူ့မိဘတွေကမော်လမင်ရပဲလေမင်းတို့နှစ်ယောက်ကတော်တော်ရည်စဲဆုံးပါပဲတင်နာစင်းနေွားလေဒရန်ရင်းနေမလားဟုတ်တယ်ခွေးဟာဖေဖေကတော်တော်မမိတာပဲတမတော်သားပဲကွာဘာမမမိစရာရှိရမှာလဲဒါနဲ့ခလေးကအိမ်အောင်ကြပါဘူးမကြသေးဘူးခွေးသူလည်းသားလိုပဲခုချိန်ထိအိမ်အောင်ဘူးမကြသေးဘူးငါတော့သူဆိုမှစကားကြီးပြောစရာမလိုပါဘူးမင်းကမင်းဘဝကိုအစရကြည်ညင်းပြီးသားအဲ့ဒါလေဖေဖေရဲ့ကြီးစိုးတွေကြောင့်ပါဖေဖေတည်မယ်ရှင်မယ်ဆိုတာမသိတဲ့ဘဝကနေပြီးတော့မှန်ကန်တက်မှတ်တဲ့လမ်းကြောင်းပေါ်ရောက်အောင်ထင်းချောင်းပြုစုပေးခဲ့တဲ့ဖေဖေရဲ့ကြီးစိုးတွေကြောင့်ပါမင်းကလည်းတစိမ့်မြရာသူကိုရပြီဆိုတော့အပြုမူပြောဆိုအပ်စငကူရတယ်မင်းထိမ့်သိရမယ်ဘယ်နေရာဘယ်ဒေသရောက်ရောက်တိုင်းရင်းသားတွေရွေရောက်မင်းတိထားပြီးတော့ဆက်စားဟုတ်ပလားဟုတ်ကဲ့ပါဘေဘေတောင်းဆိတ်ချပါတာဒူဘဘဝကနေစပြီးတော့ဒီနေ့ဒီချိန်ထိဖိဖိရဲ့စိုးမစကားတွေအမြဲတမ်းလေးစားလိုက်နာပါလေဘေဘေဝမ်းသာပါရဲ့တိုင်ဆိုနေရပဲဆိုလို့လေငေါ့လာကြည့်တာပဲလာကြည့်အောင်ပါဘောဟာနင်းနဲ့ငါနဲ့ငယ်တငယ်ချင်းရင်ပဲအခုငါကားပါလာရင်မြို့တက်သေးတိလိုက်ပို့ပေးမယ်ဟုတ်ပါဘူးခင်ဗျာရောတော့ပြင်မှာပါလားဒီလိုပါပဲမှာပြင်မှာပါမောက်လောက်ကန်ဆက်ကြည့်ရအောင်မအဆင်ပြေပါဘူးငေါလေးခုခါရက်တက်တော့မှာမလိုက်ပို့မယ်လေဟုတ်တယ်မမမကြားမဲ့ကျွန်တော်ယာယီတက်ဖွဲ့မှုရာတိုင်းကိုတရင်ပို့အောင်ပြတော့တမ်းမှုရဲ့အော်ရတော့ခံရအောင်ငါတငယ်ချင်းကအခုလိုပုံမှုဖြစ်သွားတဲ့အတွက်ငါအယံဝမ်းသာတယ်ဒီပါပါတားလေလေအခုလိုငငယ်ချင်းချင်းတွေပြန်ပြရအယံဝမ်းသာတော့ဆိုတော့ဘာလဲဒါပေမဲ့ဘာမှမဟုတ်ဘူးကျွန်တော်ကျွန်တော်ကမိတ်ဆက်ညနေအာပြဖေတော့ဘယ်ပြန်မှမိတ်ဆက်ပြရအောင်ငါတကယ်လေးသူ့နာမည်ကတော့ဟဲဝါလေ။ဟိုလည်းတက်သူညီမသာသာနာဆရာပါလေ။ဟဲဝါ။ငါတကယ်လေးသူ့နာမည်ကိုခိုင်းနေတယ်။ယာယီတော်ဖဲမှုအဲ့လိုပဲပုံမှုပေါ့။နောက်မှရှင်းပြမယ်။မင်းကမိတ်ဆက်ပေးရအောင်။ဟုတ်တယ်။ဒါငါအမလူမျက်ရွှေစင်းနဲ့စောက်လေအင်းစင်းနဲ့ပေါ့။တင်းရတာပါ။ဟဲ့ဒုစု
ဘာကြီးလောက်တောင်ကြည့်နေရနေဘာမမောကဟုတ်ကဲ့တွေ့ရတာဝမ်းသာပါတယ်ခင်ဗျာကျေးဇူးလည်းရမ်းတင်ပါတယ်ဖေရမင်းဘာကိုကျေးဇူးရှင်လားဘာမမောဘာမင်းလဲကိုလည်းကျေးဇူးတင်နေတော့ဝမ်းသာတယ်ဆိုတဲ့စကားတွေကဟိုဒီလိုတော့တခါတည်းတွဲပြုတ်နေကြစကားကြီးလေကွာအဲ့တော့ငါလည်းတခါတည်းတွဲပြုတ်လိုက်ကြမင်းကလည်းကွာဘာလို့ရှောင်မင်းမလဲမသိဘူးပါတော့ဒီကောင်ကအဲ့လိုပဲဘာပဲဖြစ်ဒီခုလုပ်ပြီးဆိုလို့ရှိရင်သူကပြုတ်ခဲ့တယ်ဒီခုတော့အငြင်းရှိတယ်မဟုတ်ပါဘူးကွာမင်းရတယ်အဲ့တော့မပြောဘူးဆိုတာလေဘယ်လိုပြောလို့တော့မပြောဘူးခင်ဗျာခဲပဲဆိုတော့မနေ့ကအဲ့လိုပြောလို့ရှိတာဆံမပြုတ်ပါဘူးဘာမယုံကြည်ရှိလဲကွာမင်းတိုင်ရင်တော့ပေါ်နေပြန်တဲ့ပေါက်နေရနိုင်လို့မင်းတို့အခုလုံးမပေါ်ကွာဖြစ်ရပါအင်းစစ်နေတာခင်ဗျာအားကြီးတာမှမပြောဘူးငါပြောဟုတ်ပြောနေတဲ့ချစ်ချင်တာအမ်ဆိုင်နာဆိုင်နဲ့ငါပြည့်နေလာပြီ။ဟုတ်တယ်။တော့ခင်ဗျာ။တော့တောင်းလေကိုခင်ဗျာ။ဘာမှမရခိုင်ဘူး။အမေရယ်။ရယ်ရယ်ရယ်။ဒီကလေးကိုလည်းလာဖမ်းနေတယ်နော်။အမ်မောင်ကြည့်ပါ။အဲ့လိုမျိုးပြောပါ။မင်းမင်းအဲ့လိုမျိုးပြောနေလေနော်။မင်းတို့ကလည်းအဲ့လိုမျိုးပြောနေတော့ဒီကွန်ပရက်ဆာကိုဖောက်ကတလို့ဖြစ်နေမှာပေါ့။ကျမဘာမှမသိရပါဘူးရှင်။ကိုရဲရဲနဲ့မောင်လေးတွေကတပတ်စင်နေဆိုတော့အကြောင်းပြရတယ်ဆိုကျမရှင်းပြရပါမယ်။ဘာမှပြောင်းဖြစ်နိုင်တယ်။ဒီနေ့ခါကလေးကပြင်းပြီးစင်နေလို့ဆိုတော့ဟင်။ဟဲ့ကွာ။ဒီကအဲ့စကားကိုပြောလိုက်တာခံဝင်မရှိရဲ့အချိန်မှာဒီကောင်ကြောင့်ငါ့ကိုတူတူတိတ်မေးနေတာနဲ့နေဒီကောင်ကိုပြောတာပါလား။တကယ်လေ။တို့ကိုပြောပြလိုက်စမ်းပါကွာ။ဘာလို့ဒီကောင်ကအချက်နဲ့ပတ်သက်လို့ရှိဘူးလားနဲ့စဉ်းစားရှိတယ်嘿嘿那你就去上学玩了你妈说没有哦算了算了妈妈我给她不给我进来了我妈心里也是没得哎呀嗯这还不用呢啊阿妈你那边哦ဟုတ်ငါပြုံးလိုက်တယ်ဆိုတာကွာမင်းကခုနကစကားပြောလိုက်တဲ့ခါကျတော့ငါတကယ်တော့မစဉ်းစားမိတော့လို့ပါ။အော်ဟင်ဟာရတော့ငါညောတော့ပြရမှာပေါ့။တခါလေးအင်ဂျင်တက်ပြီးမြန်မြန်ရောက်အောင်မောင်းပေးနေရ။အလကားပါကျွန်တော်ရှောင်းတော့နေရ။ဟိုဒီနေ့ကျွန်တော်တို့စုံရတဲ့အထိမ့်မှန်တယ်လေ။ဒီနေ့ဒီဟောင်းကျွန်တော်ရှင်းမယ်နော်။အာအဲ့ဒီစကားရမ်းတော့နေတယ်။တော်တော်ရမ်းကြိုက်တယ်ကွာ။ရုပ်ကွာကိုရောက်လာတာလေကျွန်တော်ကဖျားဘုံကနေမလို့မြန်ကိုတက်ပြောင်းလာတာ။အော်တိပီမလို့မြန်ကိုရောက်တာနဲ့ရွှေမြသခင်မလေးစီကိုလာတာပေါ့လေ။နောက်ပါနဲ့ကြာ။တန်ရောစင်ကျိုးကဖျားဘုံကနေမလို့မြန်ထိရှည်တယ်ဆိုတာလက်တွေ့ပဲ။နှောင်းဝါဖျားဘုံကပြန်လာပြီးတော့မြကြီးနားတက်ကတော်ကိုပြောင်း။ဟာဆရာမကျွန်တော်မနောက်ပါနဲ့ဗျာ။လွန်ခဲ့တဲ့နှစ်ရက်ကတည်းမလို့မြန်ပူတာမှာကျွန်တော်သူနဲ့ဆုံပြီးသွားပြီ။ကြီးကလည်းသွားနောက်နေသေးရဲ့မြကြီးနားတက်ကတူကိုပြောင်းဖို့တင်ထားရဲ့လို့ပြောတာပါဘိုးကြီးတော်တော်ထိတ်သွားတယ်ပေါ့ဟဲ့ဟိုမှာတော့အဲဝလာနေပြီတော့Thank you.
ตางเนี่ยแม่ดีเนี่ยต้ายหลูตะเรนพูออกมาเหรอหึเหมือนเดิมอ่ะถ้าแม่ดีเลยมาพูอ่ะล่ะเดี๋ยวน้าต้องมาให้คุณเจซุจังมาทีละเอ๊ะตาเลียนี่ไม่บ้านไหนมีซุ้มเนี่ยเปลี่ยนยอกล่ะหึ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 ห
Hong Kong lang atai ah. Nih api minyak itu leh sejenis ni, di luar pula, ha? Hong Kong lah, hong Kong. แต่ข้าเดินยังไงเลยเดินยังไงหนูจะเข้าไปยังไงล่ะพ่อไม่เสร็จเข้าใจว่าไม่อะไรหรอกไม่เข้าบ่าวตอนแรกเป็นอะไรนะว่าไม่ได้แต่เมื่อตอนมาเท่านี้ใช่ไหมอะไรไม่ได้ปีแก่นาฬิกาละชิ้นน้อยสุดชิ้นไอ้ยาเลวุชิ้นเกิดเหตุย้อนเปลี่ยนที่สาวย้อนได้ยังไงเลวุชิ้นไม่ได้ที่ไหนที่ไหนงามอะไรปีแก่นาฬิกาโมงได้เปลี่ยนที่สาวย้อนได้ไหมฉันเอาลูกยาเลยสามมาตีกัน妈妈来呀，妈妈弟吧，这咱们又一位了。妈妈，你爸这骗你家，没有那表表哩。没有那个，都是毛他妈，你有这地上的，地上的，骗嘛，我管你啊！你看到没？是。没有那表表哩，没有嘛，你们大叔这样的事，没有没有的，地上那毛该表咱毛表咱毛白呢，啊？这表大哩。嗯。毛来面要了，想问大你，苏拉。妈妈。嗯。妈妈。 这怎么搞的？老祖爷地瓜地瓜，这我搞瓜皮，没表来呀，地瓜皮嘛。你问我咋？我说人家原来要的皮，太便宜，要的来稀的地瓜。哎，说大姨今年他下南下，没下南，没说人，皮皮肉没说的，他没叫来白啥没？你还是老哪？好的。他们也是人比大的啦。那没有了，他们也白呀。白了不？白了不？他们也，他们也哩，每个礼拜天，即使了，不比上谁多啊。 จะนอนเลยมอเลมีอยู่ยาวดงลีลาอยู่เท่าไรล่ะจ๊ะอันนั้นปัจจุบันอุโซอันนี้เนี่ยที่อันนั้นลายอยู่เท่าไรล่ะมอเลมีมาลีลาจ้ะยังไงสิบ่ายเช่นอุบะมาอุซินาพิอารุใจแต่ละพิอารุช่วยกินตารุยังไงเดี๋ยวเลยอืมจะนอนอะไรไอ้เด็กช้าเนี่ยอะไรแท้แต่ถ้าอุปุบิโรสิบ่ายสาระจ้ะมาเพียงเลยอืมอ๋อตัวอะไรดีเส้นเจ็บแบบแกบ้านนักคู่ ปังกูพี่ชายเอชาพี่เนี่ยลูกจะดอกกระเบียร์สั่นเลยเสร็จตายเลยเนาะไอ้สุรเชนเลยลิตาเลยน่าท้าวตัวบ้าละไอ้แต่ท้ายที่เธอเลยปูพี่ยอดเชียพี่ยอดที่เธอเลยปูพี่ลายเอชินอะไรไม่ไอ้มาบ้ามามันชีด่าเชออ๋อจะนอนพี่ว่าละกาลีอืมอุดอุดไอ้จะทำมาจะรอเลยที่มาดูมีอุปยุเป็นเทนนี่ลงงานนี่มามันชีด่าด้วยเฮาพี่ว่าละอืมจะนอนมันนี่เชื่อเสียงอุปยุเป็นเล่นเล่นแบบยังไงจ้ะ จะนอนดีกว่าละมันนุ่มเยี่ยมเชื่อเสียงพี่ว่าเสียสละได้ชีวิตหรือเปล่าไม่รู้มองดีเจ้าเนี่ยตุ้มน่ากลัวทุกเดือนเลยโอ้โหบ่าวเบี้ยจะนอนพี่ว่าเจเน่สุราให้เว้นเจ้ามองโอ้โหบ่าวเจเน่ว่าเจเน่เย่เจ้าตัวพี่สาวโอ้กูเย่เย่เจ้า จะมาดูเราจูบีตั้งแต่ท่าจะมาเลยจะมาอินเจเนียร์ละสาเพดาวเราวันนั้นไปทำไมจะมาสายเราวันนั้นไปใช่ไหมพี่ฮ่า
hot deli. Kuya ye ya, kuya ye cang jauh jauh ni sulu. Kuya ye belum mui kuat cipta lai. Lu cang ni ni belum ke ke lo yang saya jual lai. Biar bumbu dia ok lai sulu cang ni. Cuma aku tu ikhlas belum lah. Eh cang lu cuma saya dah wad nama bau tu jual apa. Tuh apa ni ya? Aku lu tuan ni aku mabi. Cuma jual ni lah. Aku mau kuya. Eh mau. Hot deh. Oh, cenderung berapa jenah ni? Cenderung ni kaya ni ya. Dia sih buat jenah ni malay, tapi seni mereka kaya lah. Biro tu ni cenderung ni ya. Tengen ni malay, dah mungkin tutu jaga buat. Biro sih seni dia ule, tutu ni kaya. Cenderung ni jangan tutu miao, kaya pun dia. Cenderung ni, sih dah sura. Cenai tutu alang wei deh sura ajang ulo. Oh. ใครไม่อยู่เพื่อการเก็บคดีเลยเนี่ยกูยังอยากเลยเสด็จตายมาเลยไอ้น้องจะรู้ได้ตัวเองสิได้ไหมเสด็จตายสอนมาเชื่อผู้ชายตัวเองจริงๆมันเข้าใจลูกแต่หนูยังจะเป็นอะไรกันเชื่อมันเลยเนี่ยฉันว่าเลยไอ้ยีน้องเสด็จตายเนี่ยเชื่อสุราพ่อแม่มาใส่หูตัวเท่านั้นแต่ไม่พูดเลยดูสุราเชื่อเนี่ยมาเกี่ยนนายหูสุราสักเอา ช่วยแม่ละกันเลยพี่เลี้ยงสุรจะมาเป็นแม่ชีสิฉันไม่ช่วยจะมาตีตาไหมจะมากูยังยังเนี่ยซาดูเอะกูยังยังไม่รู้เนี่ยมาแต่สองพี่กูเสียเงินซาดีเอะสวยอย่างจะมาดูเอะเลยนั่นลงสุรานั่นลงได้แต่กาเปล่าไปพอเอาสุรุสิ จะมากูยังยังนั่งเล่าเรื่องนี้ในรูปจอราบ้าสอรี่ว่าเลยจ้ะฉันเอาเนเน่รีดรอตัวเลยเข้าไปเลยฉันเอาแค่ซาเจกูเล่นนี้ในส่วนนี้ปัจจุบันเส้นนี้เนี่ยฉันเอาจีเน่ต์มาเลยกูยังยังเสียดายสุดเลยสักครั้งในไหนเอาดิเอียยามาเนี่ยเนี่ยซาเจเนี่ยพูดเรื่องนี้เราไม่รู้กันเนี่ย เดี๋ยวว่าแต่ยูเอาสิ่งนี้ไปบ้านเลยดูเลยตัวฉันน่าจะได้ผมเนี่ยมาแล้วแม่ตะกุดวันนี้นี่จีน่าตะกุดเจ้าหน้าแม่สุรนี่มีหน้าเปล่าแค่ลิ้นแม่ตีจ้าไปดูดูเลยมีอะแค่จะมาลองจิตดีมีอยู่ตาเล็กผมเนี่ยแค่ลิ้นแม่ตีจ้าสุราเสียอยู่ไม่เสียเปล่า สุดท้ายสักครั้งนี้ก็เปล่าเนี่ยว่าจงบอกว่าสาเกตเต็งโอซินเนียโนเอว่าเปล่าเนาะเอ็มเปล่าเลยเนี่ยเลยก็ไปเกะที่ยังจ้องแต่เงี้ยเจนเนี่ยจุ๊บีอาเคนักมีอาเตยสีตุ่มชิดตาบีสูบีอาเส้นเนี่ยว่าฮะโนเอว่าจะบอกเลยตาเว้ย จะนอนเอว่าเจ็บเป็นยังไงเนี่ยเราเดียวเราเอว่าจะนอนเจ็บกูเล็กแค่ไหนส่วนจะนอนเต็มกูเล็กแค่คนเจ็บไหนตรงนี้พี่เราเอว่ามีบาร์เรียสิวจะนอนเต็มยิ่งมึงเนี่ยลาดเอาไหมพี่จะนอนเล็กแค่จังมันเอาคุยอยู่เดียวจะเทอะไรแค่ใช่เอ้าจะนอนสิเซนเลย จะนอนเปลี่ยวแม่สกาเลยเอ้า
ผมมึงเนี่ยสิตาไปตาไหนล่ะแม่มาเตียวกูฉันดูจองกงตัดติงกันเลยแล้วถ้าควรจองน่ะฉันไม่จ้าไหนล่ะอะไรไอ้มาเนี่ยอาศัยเป็นเจ้าอยู่เสียหลายก็สิตาสุรอพ่อเนี่ยจริงเหรอเนี่ยพี่จะเอาเปล่าไรล่ะแม่มาตาเตียวเนี่ยชิกา ก้าวสาวผิดตาไปซะงานนี้เนี่ยแล้วถ้าไล่รู้ชิงเดี๋ยวมานี่รู้ไม่ยากหรอกทีนี้มาอภัยซีอ่ะผิดนี่รู้ล่ะเข้าใจไม่รู้อ่ะเส้นสวยเนาะเจตนาไม่ชัวร์ชัวร์ตาหลุดเปล่าหลุดยากไอ้พวกหาเนี่ยอภัยก้าวสาวผิดนี่รู้ซะอารมณ์อะไรติดนี่จ้ะไม่ติดหรอกเลยไม่เอาเลย นี่เอาเนี่ยมวยตาเปียขอบ้าเลยอ่ะเนี่ยอภัยสิยังไม่แกเนาะเนี่ยงานนี้อยู่วีกูบ่กล้ามาตั้วนี่เลยซะเนาะงาไอ้มวยตาเปียก็เปียเลยกูมานี่บ่ทันบ่อารมณ์สิจะไปแม้เอ้อล่ะปฏิญาณไปเลยฮะนี่เนี่ยไล่นี่เปียเองแหละอโมเนี่ยพาร์ตี้เนี่ยงาท้าแกอ่ะอูแม้เอ้ยแล้วถ้าไปดีมานี่เปียเองแหละ งารู้อยู่อ่ะนี่โน้ตเพื่อนสิเดียวโซยาจะเพื่อนวินิวะวินทวนเดียวสุดหรอเอาแต่นี่ไม่เอาแต่นี่เนี่ยไม่มาสุดติดตัวไหนนะเว้ยไอ้เรามาเจตนามีกูจะชอบพี่จอมมางารู้มีตาสุดเลยโซยาจะเพื่อนวินิวะเลยไม่ยอมนี่โน้ตเพื่อนสิเดียวเลยไม่ยอมเนี่ยงารู้นี่อยู่มาเลยฮะงาเปล่าอ่ะนี่โน้ตเพื่อนสิเดียวยอมมาไม่เข้าปุ๋ยหรือเปล่าอ่ะฮะงาจะวินิวะปีเอ็งอะไรเนี่ย โซยาจะพ่อเองเอาไม่รำยูรู้โซยาประกาศเลยนี่นกพ่อจะชิ้นนิ้วไม่รำยูรู้เอาไม่รำไหนเนี่ยฮะไอ้ไอ้ที่จารมางารู้มีตาสัวสู้จ้าบูกับเชจอมาฮะอีบ้ามาเล่นนี่เนี่ยลาดูดูใช่เนี่ยเว้ยแล้วถ้าพวกกิสาวรู้น้องมาไปเส้นทางจารบัวเนาะมวยมันตีโดนมือจูเอาเนาะ นี่เรื่องที่คุณรู้ใช่ไหมพี่มางานเลยอะคุณดูเราพูดเสียตาวันนี้ยังปีนี่นี่เงาแบบเบี้ยวเจนเลยพาร์ทีอะเบี้ยวอะวะนี่ผมไม่เบื่อจะมาเลยนี่โน้ตพูดเสียเราอยากเดี๋ยวเปลี่ยนจีบีอ่ะนี่โน้ตต่อแล้วอยู่ช่วงจีนี่เราไม่ละเลย ไอ้กิจสังอะไรล่ะมีซื้อเนี่ยยงจีรุต่อเนี่ยเล่าเนี่ยบ่ฮะยงจีรุต่อเนี่ยเล่าไหมถามว่ากงเนี่ยพี่เนี่ยมีซะมั้งอ่ะดีกว่าสิได้เจ้าละจ้าวะพี่พาร์ทีอ่ะตีเลยแต่เดี๋ยวพ่อบอกให้ลาไม่เนี่ยเลยเนี่ยเอาบลูมินเลยจะไหนเรื่องอะไรมาเส้นซาบ่าวอันนี้โอ้ชิดตุเดียวลุชิดเด เอ้ยไม่มาตาเตี้ยวเนี่ยเนี่ยเล่าไปตีด่าก้าวเนี่ยพาร์ทีอะไรเงาสก้าเส้นลาเบียวเนี่ยงาบัวจังตูเลตีอะไรเนี่ย
Patia, Nina Sunny's Ali, she ate it. Lena Gubia. Do my town, she looks him at me. Do the cinema. Bang lady, Libya lady, San John lady, Libby lady, John with your comaria. ว่าบ่รู้นี่จ้ะจุกกะบ่าวเมยอ่ะฮะเอ้ยเมเม่นี่มีสุยเมงอ่ะเปลี่ยนไม่ทีเลยงารอนี่ไม้หนองยิงจวาดิโหช่างว่ามั้ยจวาตาดิต้งเนี่ยแลนดิโหช่างว่ามั้ยโหลเมงอ่ะตรีไปเกอะกูเมจ่องละจวาหน้าดิมายิงอะจุกกะสะจ้องเนี่ยตั้วได้เนี่ยดิช่อหลาได้แลนจ้องนี่มาท่องเนี่ยมาเสียว่าจุกดิโหช่องละ สิ่งเยอะเสียเพียงหมดแต่ดิมาสิ่งเยอะตัวลูกกูรู้เชี่ยอะไรรู้ใช่มั้ยเอ้ยจะจ้องมาหน้าไหนมึงอ่ะบาเลยอ่ะเมียงาเมียวพี่ซันเจนน่ะดีแต่สู้มางากองซองเมียงาเยละออกอ่ะดีมาสิเนี่ยหลูดิอะหลงาเมียวหน้ากันอ่ะ เฮ้ยงารู้ว่านั่นน่ะกันผู้ซีกว่าอเมยสู่เรานากันแต่เอ้ยเมตนะกันอยู่ดาวน้ําเลยล่ะอะจ้องแล้วก็ลูกกูลงนี่ล่ะเปียจ้องผั่วซีด้วยจ้องลงนี่ล่ะดิมาจ้องเยตาวินจ้องเยอลุติบ่โหเต็มจ้ะบ่โหเยขึ้นอยู่เจ้าเนี่ยจ้องลงนี่ล่ะบ้ากว่าบ่โหเยขึ้นอยู่เจ้าฮัลโหล เฮ้ยเฮ้ยไม่นอนกับตนนั้นซวยงากูเลยมิ้วตัดอยู่มิ้นจะไม่ลุกคลีเรียตนนั้นไก่นานากว่ามิ้นนานเลยล่ะ